စစ်အုပ်ချုပ်ရေးကြီးညာခံထားရသောမွန်ပြည်နယ်ကရေးလက်မိုင်းနှင့်ခေါ်စာမျိုးကစစ်ကောင်စီဌာနဆိုင်ရာယုံများပိတ်လိုက်ရတဲ့သတင်းနဲ့အတူမျိုးဦးတော်လန့်ရေးမှ EAO တွေအားလုံးပါရင်မိမိတို့လည်းပါဝင်မယ်လို့မွန်ပြည်သစ်ပါတီဥက္ကဋ္ဌပြောဆိုလိုက်တဲ့ထူးခြားတဲ့သတင်းတွေနဲ့တင်ဆက်ပေးချင်ပါတယ်တွဲဆောင်ဆွေးနွေးလမ်းစဉ်ကိုစုပ်ကင်ထားတဲ့မွန်ပြည်သစ်ပါတီကຫນွေဦးတော်လန်ရေးစစ်အာဏာရှင်စနစ်အမြင့်ပြည့်ချေမုံရေးတိုက်ပွဲမှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်း EAO တွေအားလုံးပါရင်မိမိတို့လည်းပါဝင်သွားမယ်လို့ပါတီဥက္ကဋ္ဌနိုင်ဟန်သာကပြောဆိုလိုက်ပါတယ်။ဇွန်လ25ရက်နေ့ကထုတ်လွှင့်တဲ့လွတ်လပ်သောမွန်သတင်းအေဂျင်စီနဲ့မွန်ပြည်သစ်ပါတီဥက္ကဋ္ဌနိုင်ဟန်သာတို့တွေ့ဆုံခဲ့တဲ့အင်တာဗျူးမှာနိုင်ဟန်သာကမွန်ဘာသာနဲ့ပြောဆိုသွားတာပါ။နိုင်ဟန်သာကမိမိတို့ရေးမြေပထဝီအနေထားဟာကချင်ချင်းကရင်နီနဲ့ကရင်တို့လိုမျိုးတောင်ပေါ်ဒေတာမဟုတ်ပဲမြေပြန့်ဒေတာဖြစ်တဲ့အတွက်စစ်ကောင်စီတပ်နဲ့ပြစ်ခတ်တိုက်ခိုက်ကြရင်ရန်သူဟာအရက်ရှိမျက်နာကနေလာရောက်နိုင်တယ်လို့ဆိုပါတယ်ဒီအချိန်မှာအပြန်အလှန်ပြစ်ခတ်ကြုံနဲ့မပြီးပဲတွဲဆောင်ဆွေးနွေးရေးနဲ့ပြည်လည်နိုင်ရင်တိုင်းပြည်ဟာရေရှည်အေးချမ်းမယ်လို့မြင်တဲ့အတွက်ပြစ်ခတ်တာကိုရန်နာပြီးထိမ့်ထိမ့်သိမ့်သိမ့်လှုပ်ဆောင်ပေမဲ့တနေ့ EAO တွေအားလုံးစစ်ကောင်စီကိုတိုက်ခိုက်ကြရင်မိမိတို့လည်းပါဝင်သွားမယ်လို့ပြောဆိုခဲ့တာပါတိုင်းရင်းသားအရေးလေးလာတုံးသက်သူတဦးကတော့နိုင်ဟန်သာရဲ့ပြောဆိုမှုဟာမွန်ပြည်သစ်ပါတီရဲ့တွေးဆောင်ဆွေးနွေးရေးလမ်းစဉ်မှာပြောင်းလဲလာနိုင်တဲ့ယက်တီချက်ကိုဖော်ပြတဲ့အနေအထားဖြစ်တယ်လို့တုံးသက်ပါတယ်ကျွန်တော်နားလည်တာကမွန်ပြည်သစ်ယက်တီချက်က2008ခြေဦးဖွဲ့စည်းပုံအခြေခံဥပဒေကိုသူတို့လက်မခံဘူး NCA ကိုလည်းသူတို့လက်မခံတဲ့အနေအထားမျိုးဖြစ်တယ်သို့တော့ NCA ရဲ့အနှစ်သာရကိုအခြေခံတဲ့တွဲဆောင်ဆွေးနွေးရေးလမ်းကြောင်းကိုသူတို့ဆက်ထိန်းထားတဲ့အနေအထားမျိုးဖြစ်တယ်။မွန်ပြည်သစ်ပါတီနဲ့စက္ကစားတို့တွဲဆောင်ဆွေးနွေးမှု3-4ကြိမ်လုပ်ခဲ့တယ်။ဒီအပေါ်မှာလည်းအကျိုးရလဒ်တစုံတရာမထွက်ပေါ်လာဘူး။ဒီအပေါ်အခြေပြုပြီးတော့ကျွန်တော်နားလည်မှုအရာအခုနောက်ပိုင်းမှာဆိုရင်မွန်ပြည်သစ်ပါတီကိုယ်တိုင်က PPSD မှာဦးဆောင်တဲ့နေရာမဟုတ်ပဲဆက်ဆက်အဖွဲ့ဝင်ဖြစ်ပါမယ်ဆိုတဲ့အနေအထားမျိုးဖြစ်တယ်။အခုပြောဆိုမှုအရာကျွန်တော်အမြင်ကတော့လက်ရှိအချိန်ကပြင်းနေဆိုတာထက်သူတို့ရဲ့ယက်တီမှုကိုဖော်ပြတဲ့အနေအထားမျိုးလို့နားလည်ပါတယ်လို့သူကဆိုပါတယ်လက်ရှိမှာတော့မွန်ပြည်သစ်ပါတီဗဟိုဌာနချုပ်တည်ရှိရာရေးမျိုးနယ်အတွင်းမှာလည်းစစ်ကောင်စီတပ်နဲ့ KNU အပါအဝင်ဒေသကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့ကြားပစ်ခတ်တိုက်ခိုက်မှုတွေခက်စိတ်စိတ်ဖြစ်ပေါ်နေတာပါအဲ့ဒီပစ်ခတ်မှုအတွင်းစစ်ကောင်တပ်ရဲ့လေကြောင်းပစ်ကူတိုက်ခိုက်မှုကြောင့်အရက်သားတွေနေထိုင်နေမွန်ကြီးရွာတချို့မှာဒေသခံအရက်သားထိခိုက်ဒေဆုံးတာတွေရှိနေတယ်လို့စစ်တပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်မော်လူဒူတွေထိခိုက်ဒေဆုံးတာတွေလည်းရှိနေပါတယ်။တန်လွင်တိုင်းကလက်လန်းမီတလောက်ပြုစုထားတဲ့စည်ရင်းတွေအရစစ်အုပ်ချုပ်ရေးကြီးညာထားတဲ့ရေးမျိုးနယ်မှာအခုနှစ်6လတာအတွင်းစစ်ကောင်စီတပ်ရဲ့ပစ်ခတ်မှုကြောင့်အရက်သား10ဦးထက်မနည်းဒေဆုံးခဲ့ရပြီးထိခိုက်ဒဏ်ရာရသူ15ဦးအထက်ရှိခဲ့တာပါ။မွန်ပြည်တော်လန်ရေးတပ် MAS အောက်ပြောခွင့်ရနိုင်နဂါကတော့နိုင်ဟန်တာပြောဆိုချက်အပေါ်မွန်ပြည်သစ်ပါတီအနေနဲ့ချက်ချင်းလက်ငင်းလက်နက်ကင်တော်လန့်ရေးတဲ့ထဲထဲဝင်ဝင်ပါဝင်လာဖို့မဖြစ်နိုင်သေးဘူးလို့ထောက်ပြပါရယ်ဒါကိုကြည့်ချင်းအဖြစ်မွန်ပြည်သစ်ပါတီဟာချက်ချင်းလက်ငင်းကြီးလက်နက်ကင်တော်လန့်ရေးတဲ့ကိုထဲထဲဝင်ဝင်ပါဝင်လာလိမ့်ဦးမယ်မဟုတ်ဘူးလို့ကျွန်တော်ယူဆပါရယ်ခင်ဗျာဘာဖြစ်လို့လဲဆိုပထဝီအနေထားကဘလို့မှပြောင်းလဲမှာမဟုတ်ဘူး EAO တွေကလည်းသူတို့ရဲ့ရည်မှန်းချက်ပန်းနိုင်ကကိုစီရှိကြတယ်တူကြတာမဟုတ်တဲ့အပေါ်မှာအလုံးတပြိုင်တည်းထဲတိုက်ပွဲဝင်ဖို့ဆိုတာလေတမိုင်းစင်လာရကြုံတွေ့ဘူးပါလေဖြစ်လာမှာမဟုတ်တလို့ပြည်သူတွေကလည်းဒီပြည်တွင်းစစ်ရှိနေသည်များကာလပတ်လုံးစစ်ပေးစစ်တံကိုတနည်းတဖုံခံနေရအောင်ပါပဲအဲ့ဒီတော့ကချက်ချင်းလက်ငင်းကြီးတော်လန်ရေးတဲ့ကိုထဲထဲဝင်ဝင်ပါဝင်လာဖို့ကတော့မွန်ပြည်သစ်အနေနဲ့မဖြစ်နိုင်သေးဘူးလို့ကျွန်တော်မြင်မိပါတယ်လို့သူကဆိုပါတယ်နိုင်ဟန်သာရဲ့ပြောဆိုချက်ဟာမွန်ပြည်သစ်ပါတီကိုကိုစားပြုပြီးပြောဆိုတာလားဒါမှမဟုတ်ပုံကိုရေးအရာပြောဆိုတာလဲဆိုတာတန်လွင်တိုင်းအနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူးမွန်ဒေတာခန့်တူကတော့စစ်မီဟာမွန်လူတို့စီတောက်လောက်စည်းဝင်နေပြီဖြစ်တဲ့အတွက်အားလုံးပါမှမွန်ပြည်သစ်ပါတီပါမယ်ဆိုရင်ဘယ်အခြေအနေထိတောက်ခံထားနိုင်မလဲဆိုတာမေးစရာဖြစ်နေတယ်လို့တန်လွင်တိုင်းကပြောပါတယ်စစ်မီဟာမွန်လူတို့စီကိုတောက်လောက်နေပြီမွန်ပြည်သစ်ကအားလုံးပါဝင်တဲ့အချိန်ကြမှာပါဝင်မယ်ဆိုတဲ့ပြောဆိုချက်ဟာဘလောက်အခြေအနေထိထောက်ခံထားနိုင်အောင်မလဲပေါ့တော်လန်ရေးအင်အားစုတွေမှာမပူပေါင်းဘူးမပါဝင်ဘူးဆိုရင်ရောတခုတည်းသောမွန်တိုင်းရင်သားလက်နက်ကိုင်ဟာမွန်လူတို့ကိုကာကွယ်နိုင်သလားပေါ့ဒီလိုမျိုးမေးစရာရှိတယ်ရခိုင်ပါမမွန်ပါမဲဝတ်တပ်ဖွဲ့ကလူတွေတော်လန်ရေးတဲ့ပါလာမှမွန်ပြည်သစ်ဟာຫນွေဦးတော်လန်ရေးမှာပါလာမယ်ဆိုတဲ့ဟာရွေးချယ်လို့မရဘူးလို့ကျွန်မထင်တယ်ဘာလို့ဆိုမွန်ပြည်နယ်ရဲ့စစ်မီးဟာမွန်လူတို့တွေအတွက်တစ်ချိန်ကြမှာဘုံခိုခြင်းတွေတူးရအောင်ပပနဲ့နဲ့ရှောင်ရမယ်အခြေအနေရှိပါမလားအဲ့ဒီလိုမဖြစ်နိုင်ဘူးလို့မြင်တယ်လို့သူကဆိုပါတယ်ရွေးကောက်ပွဲမဲမတမမှုအကြောင်းပြချက်နဲ့
နိုင်ငံအာဏာအရရက်ကိုစစ်တပ်ကသိမ်းယူပြီးနောက်ပိုင်းလက်နက်ကင်တော်လှန်ရေးတပ်ဖွဲ့ပေါင်း900ထက်မနည်းပုံပေါက်လာသလိုစစ်အာဏာရှင်စနစ်အမြင့်ပြည့်ချေမုံရေးတိုက်ပွဲမှာလည်းအင်အားကြီးတိုင်းရင်းသားလက်နက်ကင်တပ်ဖွဲ့တွေပါဝင်လာတာပါ။အဲ့ဒီထဲမှာကချင်လွတ်လပ်ရေးအဖွဲ့ KIO ၊ချင်းအမျိုးသားတပ်ဦး CNF ၊ကရင်နီအမျိုးသားတိုးတက်ရေးပါတီ KMPP နဲ့ကရင်အမျိုးသားအစည်းအရုံး KNU ပြင်ကျောင်းသားတပ်မတော် ABSDF တို့ကຫນွေဦးတော်လန်ရေးမှာချွတ်ချွတ်ချွန်ချွန်ဆင်နွှဲနေတာပါ။တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတချို့ကတော့ຫນွေဦးတော်လန်ရေးမှာတိုက်ရိုက်မပါဝင်ပေမဲ့ပေါ်ပေါက်လာတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေကိုစစ်တင်နှံပေးတာအပြင်လက်နက်ခဲယမ်းထောက်ပံ့တာတွေလည်းရှိနေပါတယ်။မွန်ပြည်တပ်ပါတီအပါအဝင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းစစ်ဖွဲ့ကတော့အနာသိန်းနှစ်နှစ်ကျော်အတွင်းစစ်ကောင်စီနဲ့ငြိမ်းချမ်းရေးတွေ့ဆုံဆွေးနွေးမှု၅ကြိမ်ထက်မနည်းပြုလုပ်ခဲ့ကြပေမဲ့ဒီကနေ့အထိပြည်တွင်းစစ်မီးဟာအရှိန်ဟုန်ပြင်းပြင်းနဲ့တောက်လောင်လာနေတာဖြစ်ပါတယ်။ဒီအခြေအနေမှာမွန်ပြည်တပ်ပါတီဥက္ကဋ္ဌနိုင်ဟန်သာပြောတဲ့အားလုံးပါမမိမိတို့ပါမယ်ဆိုတာဟာအကြောင်းပြချက်တသက်နဲ့အချိန်ဆွဲရေးမူဝါဒဖြစ်တယ်လို့ဖြစ်လာနိုင်စရာအကြောင်းမရှိဘူးလို့လည်းမွန်လူမှုတွေကြားဝေဖန်တန်တွေထွက်ပေါ်နေပါတယ်။စစ်အုပ်ချုပ်ရေးကြီးညာခံထားရသောမွန်ပြည်နယ်ကရေးလက်မိုင်းနဲ့ခေါ်စာမျိုးကစစ်ကောင်စီဌာနဆိုင်ရာယုံများပိတ်လိုက်ရတဲ့တဲ့တွင်ဆက်လက်တင်ဆက်ပေးခြင်းပါတယ်။စစ်အုပ်ချုပ်ရေးကြီးညာခံထားရသောမွန်ပြည်နယ်ရေးမျိုးနယ်အတွင်းကမြို့သုံးမျိုးရှိစစ်ကောင်စီ၏ဌာနဆိုင်ရာယုံများတရားဝင်ဖွင့်လှစ်နိုင်ခြင်းမရှိတော့ကြောင်းဒေသခံများနှင့်ဒေသကာကွယ်ရေးတပ်ဖွဲ့များထံမှစုံစမ်းသိရှိရသည့်အုပ်ချုပ်ရေးယုံများအခြေဆိုင်ရာရေးမျိုးအပါအဝင်လက်မိုင်းနှင့်ခေါ်စာမျိုးများမှဌာနဆိုင်ရာယုံများပိတ်လိုက်ရခြင်းဖြစ်သည့်လက်မိုင်းမျိုးတွင်ကျန်းမာရေးဦးစီးဌာနယုံကိုသာတရားဝင်ဖွင့်လှစ်ထားပြီးမြို့ရဲတွင်ရှိနေသည့်ရဲစခန်းကိုပါပိတ်ထားကြောင်းရဲတပ်ဖွဲ့ဝင်များသည့်မြို့နှင့်တမိုင်းကွာတွင်ရှိသောခလာရ106တပ်ထဲသို့ရွှေ့ပြောင်းနေထိုင်နေကြောင်းဒေသခံများကဆိုသည်လမ်းမိုင်းမြို့ခံတဦးကမြေစရင်ယုံကသူတို့ကိုခေါ်တဲ့အခါကျရင်တော့အလုံးလုံးတယ်ပေါ့တကားတွေဘာတွေပိတ်ထားတာရဲစခန်းကကြတော့မြို့ထဲမှာမရှိဘူးတရား6တက်ရင်မှာရှိနေတာအခုနဲ့ဆိုရွှေတာနှစ်ခေါက်ရှိပြီလို့ပြောပါတယ်ထို့သူပိတ်ထားတဲ့ဖြင့်လမ်းမိုင်းမြို့တွင်လူဝင်မှုကြီးကြပ်ရေးလောဝကလုပ်ငန်းစဉ်နဲ့တက်ဆိုင်သည်ကိုပြုလုပ်လို့ဒီအခါကားဖြင့်တနာယီဝင်းကျင်သွားရတော့ရေးမျိုးတို့သွားရောက်ရကြောင်းသို့တော့ရေးမျိုးလောဝကယုံတွင်တိုင်းရိုက်လှုပ်ဆောင်ရမရပဲပွဲစားများဖြစ်တာလှုပ်ဆောင်ရခြင်းဖြစ်ကြောင်းဒေသခံများထံမှသိရသည်ဒေသခံတဦးကပြည်သူတွေဘက်ကိုကြည့်ရင်လဝကကြောင့်ဒုက္ခတွေအများကြီးဖြစ်တယ်လက်မိုင်းမျိုးခံတွေကမှတ်ပုံတင်လို့ရင်ရေးကိုဆင်းရတယ်ဒါပေမဲ့လဝကဝန်ထမ်းတွေကအလုံးမလုပ်ဘူးလူမြင်တာနဲ့ကိုသူတို့ကအလုံးကလှုပ်လို့မရဘူးပြောတာလဝကယုံကလှုပ်လို့မရဘူးပြောတာကိုပွဲစားနဲ့လှုပ်တာရတယ်ယုံအပြင်မှာပွဲစားရှိတယ်လို့ဆိုပါတယ်လမိုင်းမျိုးနှင့်တမိုင်ခွဲအကွာတွင်အရှိတောင်တိုင်းစစ်ဌာနချုပ်လက်အောက်ခံ၃တခွန်အမြောက်တပ်အပါအဝင်အမှတ်၁၉စစ်စင်ရေးကုကဲမှုဌာနချုပ်လက်အောက်ခံခလာရ336နှင့်ခမရ988တို့ရှိပြီးတခါတရံမသာမြို့ပေါ်သို့ကင်းလက်ကြောင်မြို့ခံအချို့ကပြောသည်လမိုင်းခေါ်စာနှင့်ရေးမျိုးပေါ်ရှိစစ်ကောင်စီတပ်စခန်းရဲစခန်းနှင့်ဌာနဆိုင်ရာယုံများမကြာခဏပြစ်ခတ်တိုက်ခိုက်ခံရသည့်အပြင်စစ်ကောင်စီတပ်ဖွဲ့ဝင်များအုပ်ချုပ်ရေးမှူးများဌာနဆိုင်ရာဝန်ထမ်းများလည်းပြစ်ခတ်တပြက်ခံမှုများကြုံတွေ့လာရပြီးနောက်ဌာနဆိုင်ရာယုံများတဖြည်းဖြည်းပိတ်သိမ်းလာခြင်းဖြစ်ကြောင်းသိရပါတယ်။မွန်ပြည်နယ်အခြေစိုက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တစ်ခုဖြစ်သည့်ရေးပီလူအဖွဲ့၏ခေါင်းဆောင်ကိုရေးပီလူကနေခံတွေကိုလည်းပြန်ငှက်ပေးရတဲ့အပိုင်းတွေရှိတော့မြို့ထဲမှာအကြကြီးတည်လို့မရဘူး။လျှက်တပြက်ဝင်ပစ်တာမျိုးလျှက်တပြက်ဝင်သိမ်းတာမျိုးပဲလုပ်လို့ရတယ်။ပိုင်ပိုင်နိုင်နိုင်ဝင်နိုင်တဲ့အနေထားတော့မဖြစ်လာသေးဘူးလို့ဆိုပါတယ်။ရဲစခန်းတွေဆိုရင်ပိတ်ကုန်ပြီ။ဌာနဆိုင်ရာတွေကလုံးဝလည်ပတ်မှုမရှိဘူးတူတူတိတ်တက်လေးပဲလူတူမသိတဲ့နေရာမျိုးလေးတွေမှာပဲကြိတ်ပြီးတော့လောက်ကြတာဒီနေရာတွေပြန်ဖွင့်မယ်ဆိုရင်လည်းဘယ်အချိန်မဲဖြစ်ဖြစ်ကျွန်တော်တို့ဝင်ပစ်လို့လို့ရတယ်အခုပြောတဲ့၃မျိုးလုံးကဌာနဆိုင်ရာတွေကလုံးမရဘူးဖွင့်တာနဲ့ကျွန်တော်တို့ကချမှာပဲလို့ကိုရေးပြီးလူကဆက်ပြောပါတယ်ထို့ပြင်နယ်မြေလုံခြုံရေးအခြေအနေအရရေးမျိုးနယ်မှာစစ်တပ်ရဲနဲ့နန်စီဒီအန်ဌာနဝန်ထမ်းများကိုခွင့်ပြုချက်မရပဲခီးမသွားကြရန်နဲ့ရေးမျိုးနယ်မှာနေမြေကျော်ခီးသွားလာရာတွင်အမှတ်၁၉စစ်စင်ရေးကုကဲမှုဌာနချုပ်တို့သတင်းပေးပို့ပြီးခွင့်ပြုချက်ရရှိမှသာခီးသွားလာကြရန်လှုပ်ဝက်အမိန့်ညွှန်ကြားချက်ကိုဇွန်လကထုတ်ပြန်ထားသည့်မွန်ပြည်နယ်ရေးမျိုးနှင့်တန်ဖြူစရဲမျိုးကြားရှိမော်လမြိုင်ရေးထောက်ဝယ်အမှတ်၈ပြည်တော်စုလမ်းမကြီးတွင်ကရင်မျိုးသားလူမျိုးရေးတပ်မတော် KNLA နှင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များပူးပေါင်းစစ်ကြောင်းကစတင်ထိန်းချုပ်နေပြီးအဆိုပါကားလမ်းပေါ်တွင်စစ်တပ်နှင့်ဆက်ဆိုင်သည့်လူနှင့်ပစ္စည်းများတည်ဆောင်လာခြင်းကိုစစ်ဆေးတွေ့ရှိပါကအရေးယူမည်ဖြစ်ကြောင်း KNLA တပ်ရင်း29ဌာနချုပ်က
ပြီးခဲ့သည့်ဇွန်လ10ရက်နေ့ကတတိပေးထုတ်ပြန်ထားသည်ကိုရေးပြည်လူကသူတို့ကခံစစ်အနေနဲ့ပဲကစားတော့တယ်ကျွန်တော်တို့တွေကထိုးစစ်အနေနဲ့ပြန်သွားတဲ့အခါကျတော့ပိုပြီးစည်ရေးအချိန်မြင့်တက်လာဖို့တော့ရှိတယ်အခုကပြည်တော်စုလမ်းမကြီးကိုထိန်းချုပ်နိုင်တာလမ်းပေါ်မှာသွာလာနေတဲ့စစ်ကောင်စီနဲ့ပတ်သက်တာတွေဖြူတွေခရိုနီတွေကအစစစ်ဆေးတယ်အကယ်၍မိခဲ့တယ်ဆိုရင်တရားဥပဒေအရကင်တွယ်သွားမယ့်အပိုင်းကို KNA LNA ကဥဆောင်သွားမယ်လို့ကိုရီးဘီလူကဆက်ပြောပါရယ်အဆုံးထိနားဆင်ပေးကြတဲ့မိဘပြည်သူအားလုံးကိုအထူးကျေးဇူးတင်ရှိပါရယ်ထူးခြားတဲ့သတင်းဆောင်ပါတွေကိုအမြဲတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ channel လေးကို subscribe မလုပ်ရသေးရင်လည်း subscribe လုပ်သွားပေးတောင်းဆိုပါရယ်